定啊，定啊，他了，没进去。可能那边的了，呀，木的嘛，一条路。大爷，还没打完呢，就抢我了。那边嘛，别没有了，大爷。是吧？是一吧？都啊，我今嘛讲多就打你，阿哥变了嘛。你嘛，米巴的我准备留些，年年来都要的。哎，反正这里让你没事了，叫来打，别说了嘛嘞，别说要嘛嘞。哎，我不听，都要钱的钱要嘛。没呢，我扒开我们的，就那扒了乌鸦我们的。太干了。
။ဘာကြီးလဲ။အဆင်ပြေတော့လာလိုက်တာ။ပြပြပြပါလေ။ဟိုမဟုတ်ဘူးဒီမှာလေကျွန်တော်မင်းသားတို့ကောင်းပြီဆိုတာတိုင်လို့ကျွန်တော်စောင့်ရှစ်တရားရပြန်။အမလေးပြန်လာရတယ်ဒီနေ့ရရတာ။ကြတယ်။အင်းပူရင်ဖြည်းဖြည်းမှုတ်တော့တော့ပါ။ကြားစေ။မင်းကောင်ဘယ်ဆိုးလို့လဲပါဟမ်။တိန်ကမင်းကောင်ဖြော်တတ်တဲ့ကော်ဖီပဲတောက်လို့ဟုတ်တယ်ဗျ။မင်းသားအရင်တော့ဆိုလို့ရှိရင်ရှူတင်မှာရှူတင်ထမင်းကလွယ်လို့ရှိရင်တခြားဘသူပါကြွေးကြွေးစားတော့မဟုတ်ဘူးဗျ။အရင်မန်နေဂျာတွေတော့မင်းသားကိုရှူတင်ဝတ်စားစီစဉ်ပေးတာရှူတင်ကိုကားမောင်းပို့ပေးတာလွယ်ပြီးတော့ဒီလိုမျိုး view စိုက်တာမျိုးမှာရှိမှမရှိတာပေါ့။ဒီတိန်ကမကြိုက်မှဆိုလို့မလုပ်ပေးတာလည်းဖြစ်နိုင်တာပဲလေ။အဲ့ဒါတော့ဟုတ်တယ်။ဟိုမင်းသားကလည်းအရင်တော့အဲ့ဒါမျိုးတိတ်ပြီးတော့လက်မခံဘူးဗျာ။လိုပဲဖြစ်ကွာ။မင်းကောင်ကိုခုထက်ပို့ပြီးတော့ပြူးဆိုင်ပါလို့တတိထားပြီးရတယ်နော်ဟုတ်ဟုတ်ဆရာတင်ကစိတ်ကြည်ရဲ့ခါကျတော့လည်းငါတို့လှုပ်လှုပ်လို့ကိုကောင်းတော့ဟုတ်ဆရာဟုတ်ကျွန်တော်တွားလာညီရမင်းကဘယ်ဆိုးလို့လဲကြောက်ဘာလို့လဲ။ဩမင်းသားမင်းဖြော်ပေးတဲ့ကော်ဖီတွေပါတောက်နေလို့လေကွာ။ပုံမှန်ဆိုမင်းသားရှူတင်မှာဘသူဘာကြွေးကြွေးဘာတိုက်တိုက်စားတာတောက်တာမဟုတ်ဘူးကွာ။အရန်ကကြီးချောင်ကြပြီးတော့ကြီးများတာ။အခုတော့မင်းဖြော်ပေးတဲ့ကော်ဖီတွေပါတောက်နေတယ်ဆိုတော့ဆရာတော်အံ့ဩနေတာ။နေပေါ့။နေပါစွားနေထုတ်တော့လိုက်။ဟိုကျွန်တော်ဘာစွားမှမထည့်လိုက်ပါဘူး။ဒီတိုင်းပဲကျွန်တော်အိမ်မှာဖြော်တောက်နေကြကော်ဖီတွေ။အဲ့ဒါမင်းသားကြိုက်မယ်ထင်လို့နောက်ပြီးနာနာနေနေမင်းတောက်လို့အောင်ကျွန်တော်ဒီတိုင်းထည့်လာခဲ့တာ။ကောင်းပါလေ။မင်းတို့ချင်းအဆင်ပြေနေရတွေ့ရတော့လည်းဝမ်းသာပါလေ။အဲ့တော့ငါလည်းမျက်နှာမပြတ်မှာပေါ့ကွာ။နင်းနေပါပါ။ဆရာစီမှာငါမျက်နှာကောင်းရမှာပေါ့။နော်။ကောင်းတယ်ကောင်းတယ်။ဆက်ကြိုးစားကွာနော်။တီးခံစရာရှိရလေနင်းပါတီးခံလိုက်ပေါ့နော်။ Okay okay တွားအောင်မနော Okay ဘလို့ဖြစ်နေရလဲမြန်ရှင့်မှာမင်းသားကြောင်ညာရှူတင်ရှိလို့ရှူတင်လဲလိုက်မသွားရမင်းသားနဲ့မတွေ့ရတာနဲ့မြန်ဖြစ်နေတာကနာမငင်ရောင်စိန်ဖြစ်ရောက်ရက်ကိုခတ်နေတာပဲဘာမှကနာမငင်ရောင်စိန်ဖြစ်လို့လဲဘာမှဖြစ်ပါဘူးအမလေးနော်အခုလိုမျိုးပြောင်းလဲပြောင်းစားလုပ်တာလေခံရအောင်ခတ်လိုက်တာရှင့်မှာလေအရင်ရက်တုန်းကမင်းသားနဲ့တွားတွေ့ရတယ်လို့မျိုးတက်တက်ကြွကြွအောင်မရှိဘူးအခုများတော့မနဲ့မိုးလင်းကြတဲ့ရလေဖုန်းပဲကင်ရမလို့လို့နော်TV ပဲကြည့်ရတော့မလို့လို့ ਨੇ ဘာတွေဖြစ်နေမှန်းမသိစိတ်နဲ့ကိုယ်နဲ့တော့မကပ်ဘူးအဲ့ဒါလေဘယ်လို Dobby Dobby ဘာမှပြောမနေနဲ့တော့နော်ရှင်ဝင်မခံလဲကြောက်ကအကုန်တိတယ်နော်အဲ့တော့လေမင်းသားနဲ့တွားတွေ့ခြင်းနဲ့ဆိုလို့ရှင်ဟိုမှာတင်ကရှူတင်တာလိုက်သွားလိုက်တော့အော်အဲ့လိုလိုက်သွားလို့ရမလားလိုက်သွားရင်ဆရာကပြောမှာပေါ့တမရရှူတင်အိမ်မှာရောက်ချလာရဲဆိုပြီးတော့မလေးအဲ့လိုမျိုးဆရာစုမှာတော့ကြောက်သေးတယ်ကြောက်များမကြောက်ရင်လေဘလောက်ထိများကဲလိုက်မလဲမသိဘူးသူမျိုးဆိုပြီးအရင်ပြောတာပဲသိလားဒီတယောက်ကတော့ဘာဖြစ်နေမှမသိဘူးမလေးညီကလိုက်တာအမှန်ကြီးပြောရဲဟောင်းတကယ်ပဲမဟုတ်တာကြာရောရောစားစားဘူးစားချင်ဘူးအဲ့ဒါဘာမှမကြံတော့ဘူးဒါဆိုရင်ဟုတ်တယ်ဒါဆိုရင်ဟုတ်ဟုတ်တကယ်ရလဲလို့ရှင်နိုင်ဝတ်တနိုင်လောက်ဆီးသွားမှာဟုတ်ပြီဗျာဟုတ်ဒီနေ့အရင်ကိုအိုက်ပါလားအမှန်လေပြောင်းပါလားနေတော့ဘူးလေနော်ဟုတ်တယ်တော်တော်ပြင်းနေနေရတယ်။အင်းခိုင်။ဟိုဒီတဆင်းပြင်းပြီးပြီဆိုတာလေ။ဟုတ်ဟိုဟာအင်တာဗျူးလေးတစ်ချက်လောက်ပြီးနော်။အင်တာဗျူး။ဟာဘာတွေ့လဲအင်တာဗျူးက။ဟောအင်တာနက်မှာတင်ကားကိုဝေဖန်မှုတွေမြင့်တက်နေတင်ကားလည်းပြီးမှာ။ဆိုတော့အဲ့ဒါကိုကွာစူးစမ်းနေပါတယ်လုပ်တွေစူးစမ်းနေပါတယ်ဘာညာအင်တာဗျူးလေးဖြေတဲ့ခါကျတော့ပရိသတ်ကဟိုဖုတ်လုပ်သူတွေတော့ပျံပြီးတော့ယုံကြည်မှုတွေပိုတိုးလာအောင်နော်။အားလေးကြည့်ပြီးတော့
မလို့ခင်ဗျားအစိုးရရဲ့ဒီလိုဖြေရမယ်လောက်ရမယ်ဆိုချုပ်ပြောတာတမျိုးလေအခုကချက်ချင်းထဖြစ်လာဆိုအဆင်မပြေလေဟုတ်တယ်ဟိုကခုနဒရိုက်တာရွေးမေးတော့လေစင်းရလည်းသိမ့်ကြံတော့ဘူးစောပြီးမယ်ဆိုတာနဲ့အပ်ပန်ဖုန်းဆက်ခံလိုက်တာနည်းနည်းလေးပါပဲခဏနေတရင်သမားကြီးလာကျွန်တော်မဖြေနိုင်ဘူးသိင်္ဂါမဲအဲ့လိုလုတ်လို့မရဘူးလေကွာမင်းကဝေဖန်တိုက်ခိုက်မှုတွေများနေငါမင်းအတွက်စီစဉ်ပေးရလေကွာဒီအင်တာဗျူးလေးတော့ဖြေလိုက်ပါကဲအကိုရေအခုလောလောဆယ်ဟာဟာနိုင်လေးပရအမတို့စောက်တုံးကြောက်လာရဟာအလေမင်းရဲ့ပြုံးတွေကတသိနေထွေးလို့နေမင်းကြည့်တဲ့ကြည်တွေတည်းကိုယုံထမရခဲ့ခံစားချက်ပုံများစွာတည်းကိုယ်ဧဆမရခဲ့မင်းပြောတဲ့စကားတွေတွေနာမကိုကြားစေမင်းပြီးနာရှိခြင်းနဲ့ဆန္ဒလေးတစ်ခုပဲလူငယ်နဲ့လက်တဆုံနဲ့ကိုထွေပွေထားခြင်းနဲ့ဆုံးဆံမဲ့ချစ်တွေနဲ့တန်ဖို့ထားခြင်းညကအိမ်မှာပဲထမင်းစားမယ်ဒါ။အမင်းနည်းနည်းပါဟိုဟင်းနေပါချက်ပြင်စမ်းလာအောငကိုတော့ပိုင်လားဟိုမင်းကကျွန်တော်ညသာချက်ခိုင်းတာလို့အဲ့ဒါဘာဝယ်မှမသိတော့ကိုတော့ပိုင်တခါလေးကျွန်တော်လိုက်ပြလို့ရလားမင်းကချက်တယ်တာလေးလေဟာမင်းကလည်းဟဲ့မင်းကငါဈေးကိုပြထားပြီလေအိမ်သားမှနင်းနီးလေးပဲဥစားကိုယ့်ကိုသွားပြီးအစင်ပြာတစ်ခုသာဝယ်ပြီးချက်ပြလိုက်နော်ဟုတ်ဘူးကျွန်တော်ဈေးရှိရောက်နေပြီ
အဲ့ဒါကျွန်တော်ချက်တာကြီးဆိုလို့ရှိရင်မင်းသားမကြိုက်ပါဆိုလို့အကိုတော့မှကျွန်တော်တခါလေးပဲလာပြလို့ရမှာတခါလေးမှကိုတော့မှရနော်ရပါတယ်ကွာဟေ့အစင်ပြေတာတခုဥသာချက်ပြီလေဘာမှမဖြစ်ဘူးမဟုတ်ဘူးမင်းသားမကြိုက်လို့ရှိရင်လွတ်ပြစ်တာကြီးပါရင်လုံမှာဆိုလို့လုံပါဗျာနောက်ဆိုကို့ဘတော်ကိုပဲကျွန်တော်တောင်းဝယ်လိုက်ပါမယ်ဒီတစ်ခါပဲကျွန်တော်လိုက်ပြပြီပါနော်ကိုတော့မှနော်ဟုတ်ပါဟောပြီးပြီးအဲ့ဒါမင်းအဲ့ပါမဆောင်နေငါလာခဲ့မယ်နော်ဟုတ်ကဲ့ครับครับล่ะพี่อาไปนี่มาจะมาเลยครับเนาะไปมาล่ะเนี่ยเราดิบะยုံแน่ดิละลาแล้วไม่รู้ว่าเปลี่ยนมาซินเปลี่ยนแล้วแหละだแม้ซ้านี่จะหาเลียนี่มึงกั่วกูซินเลยแม้สาเลียนี่ยีท่าเลยแหละยะซินเปียเลียนี่เป้ปกมันเลียนี่ตะนี่ๆเปียงๆมีฉับไปเลยเนาะอยั่วจ่อเลียบาเลียอเมียนแน่ป่าวเอาลงไปခိုင်ကြလို့ရှင်တော့လို့ပဲအစီအပြေနေရဝဲဆိုမြဲကွာကိုဝင်နေကြဆိုင်လေးမှတ်ထားလိုက်နော်ဟိုးဟိုးတယ်ပြန်လာရမယ်နော်ဒီမှာလည်းဝင်လို့ရတယ်နော်ဟိုင်းဘယ်လိုမှန်းသိလဲတထောင်းမအောင်တော့ဘယ်နော်ပို့တဲ့ပို့တဲ့ဟောပို့တဲ့လေးပါလေနေတယ်နော်အားစီပဲဝင်နေတာမှတ်တာဒီမှာစီမှာဝင်နော်အဲ့လိုနည်းနည်းကြည့်ရအောင်။ဒါကလည်းအပြီးဟိုမှာစားပြရအောင်။ငါတော့မဟုတ်။ငါတော့မဟုတ်ဘူး။မမေပါပို့ထည့်ပြလိုက်တော့။ဟုတ်ဟုတ်။ဒီကငါတော့။ဘာရော။နောက်နေ့ကျရင်လေကျွန်တော်မလာနဲ့သူလာလိမ့်မယ်ဒီလား။ဟုတ်ကဲ့လာခဲ့တယ်။ဒီလားလေးလုပ်ပေးလိုက်နော်။ကောင်းပြီ။ကောတော့မင်းကအစင်းရော်တွေပါစားလားအစားလေအဲ့ဒါကျွန်တော်အစင်းရော်ကြောင့်ဝယ်လိုက်မယ်နော်ဝယ်ဝယ်ဝယ်အဲ့ဒီဟိုကလေမုံလာဦးနေရဲ့ခေါ်ပြီးရဲ့ငုံချင်းတော့ရဲ့ပေးပါမကြောကြောတတ်တယ်နော်ငါကြောတတ်တာဟောဟိုကလေမိတ်ပို့ထက်ပေးဦးခေါ်ပြီးခေါ်ပြီးပါငုံချင်းလုံးနေထက်ထက်လိုက်ဘယ်တော့လဲတော့လားတော့ပတ်စံတော့လား200လို့200လို့ခိုင်းနေတော့လေနော်လောက်အောင်မယူလာတော့တခါရဲရှိတယ်နေခွက်တီမင်းကျွန်တော်မလာပြည့်သူလာမယ်နော်အားပဲဒီကွအေးစစ်အစင်များလို့ပြေးမယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဗျကျေးဇူးပါကောင်းသွားရနှစ်သိန်းအားရပေါ်များစွာတဲ့ကိုအိတ်ဆက်မရရဲ့မင်းပြောတဲ့စကားတွေလေးနာမကိုကြားစေမင်းပြီးနာရှိခြင်းနဲ့
Hello, Tengya. Di ni sudah mah, di ni kau sendiri ya lah. Oh, ni barai di mana barai? Tengya dia dah beri hubah sudah ni baru ni ya, so ni kat Tengya udah di ya ni ya. Tengya, ni kau tadi miao mah? Siapa barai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 ? Saya mau bayar pengsan. Di mana? Di mana tu rumah mana? Enggak aku. Emak ni. Oh, emak lagi apa? Azulah emak lagi mana? Or Chinese saya memang mana? Okay li. Azul di mana? Azul dah berapa mana? Okay, see you. Emily, mana ni phone bill bill pi dua ribu gua, cipah. Phone bill yang ni mama kau, dia mama jenak tu tua sa oh ma. Tua sa, tua sa, no, bill aku mah bill jenom. Pian tua mama lo, aku lo, ada pada li pian thara, eh mah tu ni long ni mali, gua keep di lip je ni aku. No, terkira ni leh mah nice no. Sebenarnya li, pun di lo apian dah ni leh tua mala, dah muka tua mala. Eh, ni leh kau way no, di nali. Da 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 da
没呢，你咋是恁骗的没有？那啥了嘛？哎，那边都在吃肉干，没啥了，没有啥的了呢。呀？
မှမတားရသေးပဲနဲ့မူးနေပြီလားအင်းမူးပါဘူးဟုတ်ကဲ့ဒီဘက်အေးနေပြန်တော့မူးမူးလို့ပြန်မူးအခုရှင်တောင်းနေရလေနဲ့ရတော့ငါလည်းစောင့်မယ်အမကဘုံပြောရွှင်နေပြန်ပါ Okay, okay, cheers. You know, I'm going to see you. ကောင်းမှုမန်နေဂျာကောင်းလေးရှိလို့ဆက်လာနော်။နိုးရာနဲ့ငါယုံလာခဲ့လို့နော်။ဟုတ်ကဲ့ဟုတ်ကဲ့။တရင်ကိုတင်းနေလို့ကတော့တင်းလိုက်ပြီ။ဒါပေမဲ့အတီးဖြစ်မှာမဟုတ်သေးဘူး။အတင်းသမားတွေကလှည့်ပတ်နေလို့ဘုံခံရတော့တော့။ကျွန်တော်လည်းအဲ့ဒါပဲစိတ်ပူလာဆိုတာ好嘅，我表啦。哎，妮妮，你咋 no 比啦？嗯，明天天啊，都是有风雷的吧？我哪里啊？我都没 no 呀。啊，苦了没得，就那都都还没那啥变没呢？我把给啥洗了嘞？哎哇，今天多搞了嘞！明天没 no 的了，我今天都还没变。现在是讲我老弟没表的，我听说。哎呀，就那路边人怎么撇蛋呢？我也路来困的，困一点，我那两路送车了嘛？啊？就那路过半夜的嘛，路路来来内关洗的。对了，你给咱表毛一下子。哥那个。哎呀，慢唱。哥那个。没呢。